ဒီတစ်ခေါက်တော့တဲထိတ်ရင်ဖို့စုံထောက်ဇလန်းကြိုက်တဲ့သူတွေအတွက်မစ္စတာ K ဆိုတဲ့ဇလန်းတွဲလေးနဲ့မိတ်ဆက်ပေးချင်ပါတယ်ဇလန်းလေးကတော့မြို့ထဲမှာအလောင်းတစ်လောင်းကိုခန္ဓာကိုယ်ပေါ်မှာတင်ဂီတာဆန်းတွေထွင်းပြီးရက်ဆက်တက်ဖြတ်ထားတဲ့လူတက်မှုကြီးတစ်ခုနဲ့စတင်လိုက်ပါတယ်ဒုက္ခကဘာလဲဆိုတော့ဒီတက်ဖြတ်ပုံစံကြီးကမစ္စတာ K ဆိုတဲ့နာမည်နဲ့မြေအောက်မန်းကရေးဆွဲနေတဲ့လူငယ်လေးရဲ့စာအုပ်ထဲကအတိုင်းထပ်တူကြီးဖြစ်နေတာပါပဲဒီတော့ရဲတွေကမန်းကားရေးတဲ့လူငယ်လေးကိုပဲပင်မတန်တရားရှိသူအဖြစ်လက်ထိတ်ခတ်ပြီးဖမ်းဆီးလိုက်ပါတော့တယ်ဒါပေမဲ့ဒီကောင်လေးကလည်းညင်းတာပေါ့ဒီလူတက်မှုတွေကကျွန်တော်လုပ်တာမဟုတ်ဘူးတကယ်လူတက်သမားကကျွန်တော်မန်းကားလက်ရာတွေကိုတူပါပြီးတက်နေတာဆိုပြီးတော့ပေါ့နောက်ဆုံးတော့အပြစ်မဲ့ကြောင်းတက်တည်ပြခြင်းနဲ့မန်းကားဆွဲသူလေးနာနဲ့အမှန်တရားကိုလိုက်ရှာနေတဲ့စုံထောက်ကြီးတို့နှစ်ယောက်မဖြစ်မနေလက်တွဲလိုက်ရပါတယ်လူတက်သမားရဲ့စိတ်ဓာတ်နဲ့အတွေးခေါ်ကိုမန်းကားဆွဲတဲ့သူထက်ပိုသိတဲ့သူမရှိဘူးလေသူတို့နှစ်ယောက်တကယ်လူတက်သမားအစ်စ်ကိုစုံစမ်းရင်းနဲ့ပဲမန်းကားရဲ့နောက်ဆုံးစာမျက်နှာမှာဝတ်ထားတဲ့လှုပ်ဝက်ချက်တွေအတိတ်ကဗဟေလိတွေပါတစပေါ်ထွက်လာခဲ့ပါတယ်တကယ်လူတက်သမားစစ်ကဘယ်သူဖြစ်မလဲဒီကိစ္စတွေအားလုံးဟာရောမန်းကားဆွဲသူလေးကိုယ်တိုင်ဖန်တီးထားတဲ့ကစားပွဲတစ်ခုပဲလားဆိုတာကိုတော့မစ္စတာ K မှာဆက်လက်ကြည့်ရှုလိုက်ကြရအောင်နော်